ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုဆရာတော်ဖျာကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော်တွင်29ရက်ဆယ်လ66တခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအမှောင်တဲခလုတ်တိုက်ပုံနှင့်ပညာရှိပညာမဲ့ပုဂ္ဂိုလ်ရွေးချယ်ပုံတရားတော်ကျုံပြီးတဲ့ကာလခန္ဓာကာရဏရင်းကျုံပြီးတဲ့ကာလညံကာရဏရင်းမကျုံပါတကယ်ဆိုသိသွင်းရပါဘုရားခန္ဓာကာရဏရင်းကျုံပါတယ်ညံကာရဏရင်းမကျုံပါသိသွင်းရပါဘုရားဒါချင်းချင်းနဲ့မှတ်ပါတယ်ကာရဏတို့ခန္ဓာတော့အခုသာသနာရှိတော့မှလူဖြစ်လာကြပါဘုရားဒါကခန္ဓာကျုံတယ်ရှိပါဘုရား ညာကာရဏရောမကြုံပါသိသွင်းရပါဘုရားသဘောပါပါဘုရားကျုံကြီးနှမျိုးပေါ်လေပါဘုရားခန္ဓာရောပြန်ကာရဏနဲ့ဆောင်900ကျွန်းမလူသားမြောက်လာလို့ဩခန္ဓာကတော့ကျုံရဲ့ပါဘုရားညာကမကြုံလို့ရှိရင်လည်းတကယ်ကျွဲသာသနာ့ဘဝပဲမှတ်လိုက်စမ်းပါဘုရားညာကမကြုံရင်ပါဘုရားဘာသာတော်ဆိုတော့ ရာရမရှိကမ္မတက္ကဋညာလောက်လေးနဲ့နေကြပြီဒီကာလဘုန်းကြီးတော်ကဥပေင္နာပဲရှာတဲ့ပွဲတွေဒါကျင့်နေတာပဲမှန်ပါဗျာဥပေင္နာပဲသေပဲသတ်သိမ့်တဲ့ပွဲကိုသာသနာအတွင်းကြညာတော်လေကမ္မတက္ကဋညာလောက်နဲ့ကျင့်တိမ်နေလို့ရှိရင်တကယ်ကသစ်တူသာသနာအတွင်းမှာညာမကြုံဘူးလို့မှတ်လိုက်မှန်ပါဗျာသဘောပါကြပါဗျာ ဒါဖြင့်ခန္ဓာသံဃာသာဝနာတွင်ဉာဏ်သာဝနာတွင်လို့အတွင်းကြုံမှုနှစ်ခုရှိရလို့တွင်နဲ့ဉာဏ်သာဝနာတွင်ကြုံလို့ရသည်သမဏမခင်းပါဘုရားသာသနာတွင်ကြုံတယ်ကြုံတယ်ဆိုလို့ရှိတော့သာသနာတွင်ကြုံလို့ကံပဲကောင်းသေးရဲ့ဒကာရမတွေကလည်းချင်းချင်းချင်းကြတယ်ဒကာရမနေကောင်းမငရဘုညာကလည်းမထိုးတွင် သာသနာ့ဝန်တရားကိုလည်းမနာရမလုပ်ရလို့ရှိရင်တကယ်ကျွဲသာသနာ့ဘာလဲမနာရပါဘူးဆိုရိုက်မှာဆိုရယ်တရားပါဘုရားအဲ့ဒါတရားဓမ္မတွေကသေချာစဉ်းစားရမှာဟုတ်ဟုတ်ရသမာအေးရောကိုအေးရောနှစ်ဖက်ကြီးပါလားဆိုတာဟောလားဟောပါဘုရားရာဂမဝန်တွေကိုရေးရတယ်ကြီးပါဘုရားကိုမှထောင်နိုင်တဲ့နားရှိဖို့ရေးရတယ်ကြီးပါဘုရားကြီးတာပဲ ဆိုတာသိသိချာချာမှတ်ကြပါဘာသာခန္ဓာသာဝနာတွင်ကျုံပါယ်ကမ္မတက္ကဋညာနေနဲ့ကျောင်းဆောက်ဖရာတဲလောင်းနဲ့သိပြီဆိုပြီးနေတဲ့ပုဂ္ဂိုလ်ခန္ဓာသာကျုံ၍ညာမကျုံဘူးကမ္မတက္ကဋညာနဲ့သတ်သိမ့်ပါဘာသာဟာဒီ တပည့်ရသစ္စာသိတဲ့သစ္စာဉာဏ်ကြီးကညာနဲ့တပည့်ရခန္ဓာကြည့်ဒီကလာဩတာရိယဒုက္ခသစ္စာတွေပဲပရိညာနဲ့ပိုင်းခြားရမယ်တရားတွေညာနဲ့ပိုင်းခြားရမယ်တရားတွေကိုညာနဲ့ပိုင်းခြားပြီးဒီကလာတရားကျိုးတရားသစ်တို့ကကြိုးစားနိုင်မယ်ဆိုရင်ဖြင့်ဉာဏ်ဘာဝနာဝင်ကျုံမှန်ပါဗျာဒါကြောင့်ခန္ဓာကျုံပြီးဒီအဖုံးတန်လေး ဉာဏ်ကြုံမှဟုတ်တယ်မှန်ပါဗျာရှင်းရပါဗျာဘာကြုံမှဉာဏ်ကြုံလို့ရှိရင်ဖြင့်အယုံတက်ပါပြီမှတ်လိုက်စမ်းပါဗျာဉာဏ်ကြုံရအယုံတက်လို့ငှက်ပြန်တဲ့ဘက်နေဆုံးပါဗျာဉာဏ်မကြုံသေးတဲ့ကာလပါလုံးဖြင့်ဘယ်ကာလမှအယုံနဲ့မတက်တော့ကြောင့်နေဘက်ကိုရရေးဒီကားလို့ရှိရင် လွန်ကွာဝေးနေတယ်ဆိုတဲ့အဓိပ္ပာယ်ဒီကကျေရင်လေးသုံးဖြတ်ချက်ချပြီးမှတ်လိုက်ပါဘုရားဒါဖြင့်ခန္ဓာကျုံနဲ့ဉာဏ်ကျုံဒီဘယ်ဟာကိုအဓိကထားကြမလဲဉာဏ်ဘာဝနာတွင်ကျုံဖို့ကဲဒါဖြင့်ဉာဏ်ကံမျိုးရှိတော့ဒီကြောင့်ဆရာဘုန်းကြီးစပြီးဒကာရမတွေသိစေလို့ခေါ်ရပါသရုံဆိုတဲ့အမေးထွက်လာဘုရားဉာဏ်လေး ကံကံယိုယုံကြည်တဲ့ဉာဏ်တစ်မျိုးမှန်ပါဗျာဒါဒုက္ခသစ္စာပါလားလို့သိတဲ့ဉာဏ်ကတစ်မျိုးမှန်ပါဗျာဒါကြောင့်ပဲမျိုးပါ
ဥစ္စည်းတိကာလနေတယ်တစ္ဆာမျောမိကညာကခန္ဓာကြီးရဲ့ညာကဥစ္စည်းဝဖြစ်မှန်ပါဗျာဥမစည်းလို့ရှင်းဖြင့်အပြင်းသေးတယ်အာယုံကိုမတက်သေးဘူးခါမှန်ပါဗျာမဉ္ဇဉ်ပုံညာနေသဖို့ဝေးသေးခါမှန်ပါဗျာဆိုပြီးတိကာလဂရမတွေကအဲကာမတ္တညာကသာသနာ့ပါပါလားသစ္ဆာမျောမိကညာကသာသနာ့ဘုံပါလား ဒါနာရင်းလူချင်းညာကြတယ်ဒါနာပါနဲ့သင်္တိန်လေးလို့ချင်းဖြင့်မထူးခြားရသေးဘူးမှန်ပါဗျာဒါနာဝိညာဉ်လေးဖြင့်ငါကျိုးစားလိုက်မယ်ဆိုမှသာဖြင့်ဒကာဓမ္မတွေလူရစီပြည့်တိုင်ရောက်မှန်ပါဗျာဒါကြောင့်ပညာရေးကြည့်ပါဘုရားအားလုံးတရားတော်ဘယ်လိုဒကာဓမ္မတွေပညာဓိကထားရေးကြည့်ပါလိမ့်မှန်ပါဗျာ မှတ်ထားပါမှတ်ထားပါမှတ်ထားပါသစ္စာဉာဏ်ကညာတိတဲ့သစ္စာနဲ့လျော်တဲ့ညာမှန်ပါဗျာဆိုတော့ဒကာဓမ္မတွေကတွေ့လိုက်ပါအော်ဒီဒုက္ခသစ္စာခန္ဓာကိုယ်ရှင်းမှုပြမှုကြီးဟာပေါ်လိုက်ပြလိုက်ကြီးဟာဒုက္ခသစ္စာတွေပဲလို့သူဒီဒကာဓမ္မတွေကသိတော့ပေါ်လိုက်ပြလိုက်မရှိတာဉာဏ်ကသစ္စာဆိုပြီးဟိုဘက်ဉာဏ်မှန်းနေ ညာမှားနိုင်ဘူးဒါမှပေါ်လိုက်ပြလိုက်မှာမတွေ့သေးလို့ဒုက္ခသစ္စာမှလျော်တဲ့ညာမရသေးလို့ရှင်းဖြင့်ပေါ်ပြချုပ်ငင်းတဲ့နိဗ္ဗာန်ဆိုတဲ့နေရာကသစ္စာကြီးကိုညာမှားနိုင်ပါမလားမှန်ပါဗျာညာမှားနိုင်နော်ဘာကြောင့်အစမတွေ့လို့အဆုံးမတွေ့မှန်ပါဗျာအစမတွေ့လို့ဟုတ်ပါဗျာအဲ့ဒါကြောင့်နိဗ္ဗာန်အစဥပဒနာဉာဏ်ကဟုတ်လား နိဗ္ဗာန်အဆုံးကိုမြင်တာကမဉ္ဇဏ်ကမှန်ပါဗျာနိဗ္ဗာန်အစလို့ရင်ဥပဒနာဉာဏ်ကစမှန်ပါဗျာနိဗ္ဗာန်အဆုံးရောက်ခြင်းလို့ရှိရင်မဉ္ဇဏ်ရောက်မှာအဆုံးပါမှန်ပါဗျာပေါ်ကြပါဗျာအော်ဒါဖြင့်ဘုရားရဟန္တာတွေငယ်တဲ့ကံကောင်းလို့နိဗ္ဗာန်မရောက်ဘူးဉာဏ်ကောင်းမှဉာဏ်ကောင်းမှ ဟုတ်ပါကြပြီဟောပါကြပြီအင်းရှိခဲ့တဲ့ကဲဆိုတော့ရှင်းမနဲ့သူတို့ကံကောင်းတယ်ပေးနိုင်တယ်ကံနိုင်တယ်လူနိုင်တယ်ဒါကြောင့်သူတို့ကတော့နိဗ္ဗာန်နဲ့ဝေးပါဘူးမှန်ပါဘူးသူတို့ကရှင်းရတယ်ဘုရားအဲ့ဒါသူတို့ကလည်းမပေးနိုင်မကနိုင်မလူနိုင်တော့ရှင်းတော့ဖြင့်နိဗ္ဗာန်ကဝေးတယ်ကံဓိကထားပြီဘုရားဒါကြောင့်ဘာဓိကထားပါဘုရားကဲဆိုတော့ဖြင့် ကံလန်းကညာလန်းလို့မေးကြည့်လိုက်တဲ့အခါကျတော့ညာလန်းစေဧကံဖြစ်လာမှန်ပါဗျာဘောကြကံလန်းကထောက်ပံ့ရေမှန်ပါဗျာညာလန်းကဖြစ်မြောက်ရေမှန်ပါဗျာကံလန်းကထောက်ပံ့ရေမှန်ပါဗျာညာလန်းကဖြစ်မြောက်ရေအဲနိဗ္ဗာန်ဖြစ်မြောက်တခါတည်းကိုပဲရှင်းပြလိုက်မှန်ပါဗျာသဘောပါမှန်ပါဗျာအဲ့ဒါကြောင့်ညာလန်းကလည်းကမ္မသက်တဲ့ညာလန်း ကံနဲ့ညာနဲ့တွဲရတယ်ကမ္မသက်တဲ့ညာနဲ့ကံနဲ့ညာနဲ့တွဲရတယ်မဉ္ဇဏ်ကလည်းကံနဲ့ညာနဲ့တွဲရတယ်ကမ္မသက်တဲ့ညာနဲ့ကံနဲ့ညာနဲ့တွဲပေါ်လာပြီဒီကရမတွေပေါ်လာပါပြီလေရှင်းပြလိုက်ရင်အလွယ်လေးနဲ့ပဲကိစ္စပြီးပြီးရောက်တော့မယ်ကမ္မသက်တဲ့ညာလို့ဆိုရင်ကံရောညာရောပါပါတယ် သစ္စာအနုရောဓိကညာလို့ဆိုညာကြတဲ့ကံအားတော့ပါတယ်ပါတယ်မဲ့လေကမ္မတေကညာကံကိုမဖြတ်နိုင်ဘူးသစ္စာအနုရောဓိကညာကံကိုဖြတ်နိုင်တယ်ဘောကြကမ္မတေကညာကသစ္စာအနုရောဓိကညာကံဖြတ်လိုက်တဲ့အခါကျတော့ရှင်ဖြင့်ညာလို့ရှိတဲ့ဒီအကုန်ရောက်ပါ ကံကအကျိုးပေးနေလို့ရှိရင်ဉာဏ်ကရှေ့တက်မတော့မှာဆိုရအကြောင်းကမ္မတေကညာကကံဥသိသစ္စာဉာဏ်ကညာကကံပေါ်မှာညာကဥသိတယ်ထူးခြားတယ်ဒါကြွတာမပြောက်စီနဲ့ပါပါပါငါမပြောက်စီနဲ့ဒကာရမတို့အရေးကြီးပြောနေတဲ့တရားလို့မှိုက်စမ်းပါပါပါကမ္မတေကညာကကံကဥသိပြီတကယ်လား ဒကာရမတို့ညာကကံကိုမနိုင်ဘူးပါပါပါ။ကံစီမာယာကိုလိုက်ပြန်ပါပါပါ။
ဒေဝံဝန်ကညာကံမောပြတိညာဥရှိသောကာရောပါရပါပဲရှင်းပြီအကြောင်းကမ္မဝိဇ္ဇာဆရာဓမ္မောဆရာသီလံဇီဝိတမုဒ္ဓမံအေတေနမစ္ဆာသုဇာနိနဂုတ်တေနဓနေနဝါသုပိရကလာနရဝင်တရေယိသုတ်ပါဘုရားရှင်ကိုရမျိုးကြီးဟောတယ်ကမ္မဆောင်းနဲ့ရှင်သောကံဒီကံ ဝိဇ္ဇာသာနိဗ္ဗာန်ကိုမြင်တဲ့ဉာဏ်ဒီကောင်းဓမ္မောသာသံဃာဥပဒနာဆိုတဲ့တရားဒီကောင်းသီလံသီလဒီဥက္ကမမြတ်သောသီလံသီလဒီကောင်းအေတေနသုံးမဝိဇ္ဇာညာမေတ္တိလာရခြင်းမေတ္တာတ္တဝါရီသုံးစမ်းပြီးစင်ကြယ်ကုန်ပြီစင်ကြယ်တဲ့နိဗ္ဗာန်သူမရောက်ကြပါနဂုတ်တေနဒနေနဝါပစ္စည်း ရှိသဖြင့်လည်းနိဗ္ဗာန်မရောက်နိုင်လေပါဘူး။အနှောရမျိုးပေါင်းသဖြင့်လည်းနိဗ္ဗာန်မရောက်နိုင်ပါဘူး။ဘုရားကသမာဓိဓမ္မသင်္ကပ္ပသမာဝါယမသမာဓိဓမ္မဓမ္မာရိတို့မှာပဲတခါသေတ္တမမသောတို့ပို့နိုင်တယ်ဆိုတာသုံးပြချက်ချက်သမာဓိ။ဒီမှာမဲ့ကန်ထိုက်တယ်နော်။ရှင်းလား။ဒါကြောင့်နဂုတ်တေနဒနေနဝါဒနေနဝါဥစ္စာရှိသဖြင့်လေး နတ်ကုန်ဇန်တိကိလေသာမစင်ကြယ်နိုင်ဘူးကွာ။ကိလေသာစင်ကြယ်တာနိဗ္ဗာန်ပဲ။ဂုတ်တေနဝအငယ်ကောင်းသဖြင့်ဒီနတ်ကုန်ဇန်တိကိလေသာစင်ကြယ်တဲ့နိဗ္ဗာန်မရောက်နိုင်ဘူးကွာ။အငယ်ကောင်းကြည့်ပြီးပေါ်ခြင်းမရောက်နိုင်ပါဘူးကွာ။မဲ့ကံမရောက်နိုင်ပါရဲ့ကွာ။လို့သေသေးချာချာဟောထားတော့ဒကာရမတို့ဘာဝနာရုံးမဲ့ကံလို့ကိုချင်း ငါတို့ဉာဏ်နဲ့မှာပြန်မလုံးမဖြစ်ဘူးဆိုတဲ့ဥစ္စာကိုသိက္ခာမုံနှွဆွဲတယ်လို့အမြင်မှားရမှာပဲ။ရှင်းမလား။ဒါဖြင့်အေယဝိနေကံမဖြစ်စေအလတ်တဲ့အချိန်မှာဖြစ်စေခန္ဓာဉာဏ်ရောက်အလုံးလုံးနေတာသစ္စာဉာဏ်ကိကညာလုံးနေတာမှားလား။မှားပါဗျာ။ခန္ဓာဉာဏ်ရောက်အလုံးလုံးနေတာ။ဉာဏ်တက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 ်သွားလို့ရှင်းရင်သစ္စာဉာဏ်ကိကညာဉာဏ်ကတဉာဏ်တက်တော့မယ်။ မတက်ဘူး။အဲသစ္စာဉာဏ်ကိကညာဉာဏ်ကတဉာဏ်တက်တော့မယ်။မှန်ပါဗျာ။မတက်ဘူး။အဲသစ္စာဉာဏ်ကိကညာဉာဏ်မရလို့ရှင်းဖြင့်သစ္စာဉာဏ်လက်ရှိအဲဒုက္ခသစ္စာဥပိ္ပနာသာဘောဓိလက်သိမှာမဟုတ်ဘူး။မှန်ပါဗျာ။ရှင်းမလား။မှန်ပါဗျာ။ဒါကြောင့်ဒကာကြီးသာနာရင်းကျုံရတော်တဲ့ညာကျုံကိုရေးကြည့်တဲ့ဆိုတာပြောတယ်မပြောတယ်။သစ္စာဉာဏ်ကိကညာနဲ့ကျုံကိုရတော်တော့နာတော်တော့ဆရာန
ဘုရားတိုင်းလေဒီသက်ဒီရေကြီးရောက်လာတာသစ္စာတို့ဒုက္ကညာမနေချာယူရတဲ့အတိတ်ပဲတကယ်ကျွေးကိုကိုယ်တိုင်းကသက်တည်ခံတော့ပါဘူးမခံသေးဘူးလားအေးဒါကြောင့်ဓမ္မတို့သစ္စာဉာဏ်ဒုက္ကညာဆိုတာခန္ဓာဆိုင်တဲ့အလုပ်လို့မှတ်လိုက်ခန္ဓာဉာဏ်ဆိုင်တဲ့အလုပ်လို့မှတ်လိုက်တယ်သစ္စာဉာဏ်ဒုက္ကညာဆိုတာအဲ့ဒါကဘုအမှန်ကြီးရရမှာအာယုန်တက်လာတယ်။ဘုရား။ဘုညံနေနဲ့နေရင်အမှန်ကောင်းပဲกว่า။ဘုရား။ရှင်းများ။ဘုရား။တရားညံနေနဲ့နေရင်ဖြင့်အမှန်ကောင်းပဲ။အမှန်ကောင်းပဲกว่าဆိုတော့သစ္စာဉာဏ်ကြီးကညံလေးရမှာအာယုန်တက်ပါတယ်ဆိုတော့ဒီကကျေထူးခြားလို့ဘုရား။ဘုရားမှာအာယုန်တက်လာလို့ရှိတယ်ဒီကစိတ်ကမပူပါနဲ့။ဘုရား။အာယံတက်တယ်ဆိုတာညေထွက်သူဤနမိတ်ပဲလို့ဆိုရင်ဘုမဆိုလို့လွဲပါမယ်။အဲ့ဒါမဉ္ဉံဘုဉ္ဉံထွက်လာတော့ကိစ္စကောင်းတယ်ခွင့်ပေးတကလာအလင်းပေးမယ်မဉ္ဉံဘုဉ္ဉံထွက်ဖို့သိကြတာပဲဆိုတာပြောလိုက်။သဘောရှင်းတယ်။ဒါမေးတာဖြင့်ဓမ္မရူဒီဉာဏ်နှစ်ခုတို့တွင်ဒုတိယဉာဏ်သည်သင်္နမကာမသက်တဉာဏ်နင်းနံပါသေသနိယမိကညာသေသနိယမိကညာမှာအာယုတက်တယ်မမတက်တဲ့ညာဒီအာယုမတက်သေးရှင်းမလားအာယုမတက်သေးဆိုလို့စကားဒီဒီကတိတို့မွားကြလို့ရှင်းတာမှောင်တုံးပဲပြောတာအာယုမတက်သေးဆိုတာဘာပါလဲဒါဖြင့်သေသနိယမိကညာရမှာအာယုတက်တယ်ဟောတဲ့လင်းစာကြည့်မ
ဆွနေမိတာဒါပြန်လူကနရကညာနေတဲ့ကသူတို့ကကျိုးတို့ကရှေ့တက်ပြီးဒီကာလအထုပ်ပြီးဒီကာလသစ္စာပိုင်းနိုင်နိုင်နိုင်ပြီးဆိုတော့ဒုက္ခသစ္စာတွေကွဲပြောက်ပြီးနိရောဓသစ္စာတွေညာအောင်ရောက်လာတဲ့အခါကျတော့နေထွက်ပြီးရှင်းမလားရှင်းပါပြီဒါကနာကြည့်ခြင်းနဲ့ဆောင်အလုံးစမားမှဒကာကျော်ဒီတရားကနာလို့ဖြစ်သနော်ဒီလိုမျိုးကြောင့်ငါလာနာလို့ရှိရင်ဖြင့်အင်ဒါဘာပါလိမ့်မလဲဆိုတာဖြစ်နေလိမ့်မယ်အဲ့ဒါဒုက္ခငောမိကညာဆိုတာဘာပါလိမ့်မလဲလို့မေးကြလို့ရှိရင်အင်တက်တဲ့ညာဟာဘာပါလိမ့်မလဲလို့မေးလို့ရှိရင်ဖြစ်ပြည့်သိတဲ့ညာလို့မှလားဘယ်လိုပတ်ကြအနာကိုကြည့်လိုက်တဲ့အခါဈာန်မှုပြတ်မှုလေးပြီးတဲ့ညာဆိုတာအာရုံတက်တယ်။မဟုတ်ပါဘူး။ဘုရားခန္ဓာကိုယ်နဲ့ခန္ဓာကိုယ်ကြည့်တဲ့မှာဒကာရမကယောက်ျားဟူသောမှမိန်းမဟူသောမှတည်နေတာဒကာရဲ့လက်မဆံပင်သေးပါအစရှိသည်နဲ့ဒါရေကမြင်ပြီးဒီကရနေတာပဲလို့သစ္စာထားရလို့ဒကာကျွမမြင်ဘူး။မှန်ပါဗျာ။ဖြစ်ပြတော့ဖြစ်ပြမမြင်သေးတော့သစ္စာကမထိုက်သေးဘူးကို။အဲသစ္စာထိုက်လာအောင်ကိုမမြင်သေးပဲဖြစ်နေတော့အင်းအဝိဇ္ဇာမှောင်ကြီးရကြားရတယ်။ကြားရပါဘူး။ဝိဇ္ဇာလေးလာဟုတ်လား။မလာဘူးဗျာ။မလာသေးတော့ဓမ္မတွေသူ့စဉ်းစားရ။ဩဟောင်ပြလို့မမြင်ဘူး။နေသွက်ကမှောင်ကိုဆိုတာမဟုတ်ပါဘူး။ဓမ္မနေသွက်ကမှောင်ကိုဆိုတာမဟုတ်ပါဘူး။ဘုရားနာကြီးတဲ့မှာအဝိဇ္ဇာပံကြီးကကြာနေတဲ့အတွက်ဉာဏ်မျက်စိကထိုးခေါက်ပြီးဒီကလာခန္ဓာရှိကိုမသိပါဘူးမှန်ပါဘူးတော့ပါဘူးဘုရားနာကြီးမှာအဝိဇ္ဇာပံကဖြည်းဖြည်းနေတဲ့ခန္ဓာရှိနဲ့ဉာဏ်သိနဲ့မတွေ့ရဘူးမှန်ပါဘူးဘုရားကာဝေထားပါလေမင်းဆိုတော့အဝိဇ္ဇာမောင်ကနာမောင်တို့ပါမှန်ပါဘူးရှင်းမလားမှန်ပါဘူးအဝိဇ္ဇာမောင်ကနာမောင်တို့ကကြွယ်ရခိုက်တော့ဘုမသစ္စာဒုက္ခသစ္စာကြီးကိုမတွေ့လိုက်မကြုံလိုက်ရတော့အာယုကိုမတက်ဆိုင်တဲ့လူတယောက်အတ္တံ50ကျော်မှသေသွားတယ်60ကျော်မှသေသွားတယ်ခန္ဓာရှိကိုမသိလိုက်ရချာဒါဖြင့်သူမှန်ကြဲမှမွေးလာတယ်သေတော့ဒါကိုဆိုတာပါမှန်တဲ့မွေးမှန်ခဲ့တယ်နောက်ကသွားဖြစ်တော့ဗေညာသွားဖြစ်နောက်ကနေကြတော့အာအာယုံကိုမတက်လိုက်ရပါလားဒကာရမတို့နေတော့မှာဝိသအာယုံမှာမတက်လိုက်ရဘူးဆိုတဲ့အဓိပ္ပာယ်ဖြင့်ဒကာပြည့်စုံမမတော်ရရှင်းပါပြီဒီလိုသေးတဲ့ပုဂ္ဂိုလ်ပေါင်းလဲမင်းတို့မသာပို့ရတာများလာပါပြီမောင်နေသေးသွားတဲ့ကကြတဲ့မသာတော့မလို့ရှိပြုံးဆိုရင်အဲဘုရားရတဲ့ဒီကိစ္စနဲ့မွေးလာပါလိမ့်။အဲသစ္စာဉာဏ်လုံးကြီးကညာမရချအောင်နော်။သိတော့တယ်ကလေးငါသိ။အော်ငါရောက်ရဘုရားကဒီကကျတော့ငါပြည့်ဥမှာပါလိမ့်မယ်။ဘာပြည့်မယ်လဲတော့မပြောတော့ဘူးကမှန်သေးရောမှာတော့သိကြတယ်။လူပြည့်မယ်နတ်ပြည့်မယ်ပြမပြည့်မယ်တော့ဒီနေ့တော့မပြောတော့ဘူး။မှန်သေးတော့ပြန်ရောက်မှာပဲ။ရှင်းမလားရှင်းပါပါအဲ့ဒါသစ္စာဉာဏ်ကြီးညာမရခဲနဲ့သိခြင်းကိုသိသွားတာလို့ကုလကုကဆုံးဖြတ်ချက်ရှင်းပါပါဒါကြောင့်ဒီဓရမတွေကိုရင်းချာတွေရှင်းနေတော့ဩအသေးမစိုးစင်ရှင်းသေးဘူးအရင်လေးတွေ့ရှင်းပါပါအဲ့ဒါကလည်းတော့ကြောက်လန်းတွေ့သွားလဲဆရာသမားဆိုတာပူကျင်တတ်မှာရှင်းပါပါဘုရားအာယုန်လေးတည့်ရင်ပဲဒီကကျွေးကျင်တတ်ပါပါဒီတော့အာယံတဲ့နောက်ဘုရားနေထွက်မယ်ပါပါဥစ္စာမရှိဘူးပါပါအာယံလေးမှမတက်လိုက်ရလို့ရှိရင်ဖြင့်မောင်နှမို့မောင်ခဲစီမောင်ခဲကသွားလိမ့်ပြန်ပြီပါပါဆိုရဲမဆိုရဲပါပါအဲ့ဒါကြောင့်ငရဏတို့တရားတို့လေးလေးဆန်းဆန်းနဲ့မှတ်ပြီးကြလားအင်းငါဒီကားလို့ဆိုရင်အဝိဇ္ဇာကတဏ္ဏမောင်တွေကိုဖြင့်ကြော်သွားပြီးကြလားဖြစ်ပြတွေ့ရပြီဆိုလို့ရှိရင်ဖြင့်ဝန်ပါရပါဒါလေးမှမတွေ့ရခြင်းငါဝိညာဉ်ကတဏ္ဏမောကာယစီးရရှိပါသေးတာငါမှန်ပြမှုလူလားမြနေတာပါဘုရားဒီလေးမှမတွေ့ပဲသေးတယ်မှန်တယ်ပဲသေးအောင်ဘုရားတပည့်ကြတယ်ဆိုးအောင်ဘုရား
ဒါတွေကလည်းဆရာသမားကသင်္ချင်ကျဲကျဲနဲ့အမှန်တော့ကိုတကယ်ပြောပါမှတကယ်ကျဲရဲ့ဒီဉာဏ်ရောက်တာနော်နမောတော်ရှင်တကယ်ကျဲကြီးတို့အဲတကယ်တေတုမောကတော်တို့ကိုယ်ကရမ်းနေကြောင်းမယ်အဲ့ဒါကြောင့်ဒါကမှအယုန်တက်ကဆိုးပြီးဒီကလာအသေးကမဆိုးစီပါနဲ့ဆိုတာလေပြောရတယ်အယုန်တက်ကဆိုးပါဒီအသေးကမဥပါရင်နဲ့အဲ့ဒါယနေ့နဲ့ဖြင့်ဆွဲနေပြီးနေခြင်းဟာမောင်ကျိတ်ဖြစ်မှာဆိုရမောင်နေသွားတဲ့ခါကျတော့ဒကာဓမ္မတွေသိတဲ့အချိန်ရိုင်မှန်းကျင်းမှဆူမှန်းခလုတ်မှန်းသိသေးရဲ့ဘောမေကွမ်းနေတာကြည့်ပါမျိုးလုံးပါတဲ့ဒီကောင်မေကွမ်းနေတာကြည့်ပါတကားသေးရပါဘုရားဥတဲ့ရပါဘုရားဘုရားဆွမ်းမယ်လို့မချက်ကဆွမ်းနေမယ်ဒီဒီကောင်ကချက်ရှိတယ်ပဲကြည့်ဘုရားဘာဖြစ်လို့လဲမောင်နေမေလာမောင်နေကွမ်းနေရတယ်ဘုရားဘုရားမှာကြောက်ကြီးတွေကျင်းကြီးတွေရှိတယ်အဲ့ဒီကလည်းဒလိန်ခေါ်ကိုင်းနေချက်ကြီးချက်ဘုရားဘာဖြစ်လို့လဲမောင်နေမေလို့ပေါ့မောင်နေမေလို့ပေါ့ရှင်းလားဒီမာရဒကာရမလည်းမှပေါင်းတွေကထက်ထက်ရှိတယ်။ရကြစဉ်းစားပါဒကာကျော်မှောင်ထက်ထက်ဆိုတော့ခင်ဗျားပြောကြလို့ပြောရတာမဟုတ်ပါဘူးတကယ်မှောင်လို့မှောင်တဲ့အကြောင်းကိုသက်သေကံလုံတော့အောင်ပြရတာ။ဘာအာယုံမှလည်းအပေါင်းနေ။သမီးအာယုံပေါင်းပါဘူး။ဟိုးဟိုးခေါင်းကွက်လိုက်နေတဲ့တဲ့တဲ့သစ္စာမောင်မိကညာပြတ်ထပ်။မှောင်ပြန်ကြသားလေးမျောရပြီတွေ့သားလေးဆိုရင်ဒီသမီးလေးတွေစိတ်မချဘူးတခါဖြစ်တာတော့မဲလို့ရှင်တခါပြဲဘယ်နဲ့မှန်ပါရဲ့ရိမ့်မိခင်ဗျားတို့ကတော့မသိချာဘူးအဲ့ဒါတပည့်တော်လူတွေထုံတာဗျာတွေ့ရင်တွေ့မွေးထားတာလေးအပြင်ဘယ်မျိုးလုံးောက်ကပြတ်ခံနိုင်ပါမလဲဆိုခင်ဗျားတို့မျိုးလုံးောက်ကပြတ်ခံတာကိစ္စမရှိဘူးမှန်ကြသွားတာကအနာကြီးနာဘယ်နဲ့ဆိုကြ။မောင်ကြသွားတယ်ကအနာရင်းလာတယ်ဆိုတော့သွားရမယ်လမ်းခီး။တန်တရာခရင်မဆုံးပဲနဲ့မောင်သေးသွားပြရလို့ရှင်တယ်ဦးလေးလည်းရောက်မယ်။မိုံလေးလည်းတောင်းချောက်ကြားတယ်လေ။ဘောတွေလည်းလေ။ဒါလေးဆံသွားလည်းရောက်ရှင်ရောက်သွား။အဲငရဲရော။ဘာဖြစ်လို့လို့ဆိုတော့ခင်ဗျားတို့မောင်သူကြီးကသားရဲ့အောင်ကြည့်လိုက်မောင်တို့ကပြီသစ္စာသစ္စာကိုယ်ကလေးသမီးရဲ့လိုအောင်ကြည့်လိုက်မောင်သားလေးချစ်တဲ့သစ္စာကိုကဲဒါပြန်ဘုရားအိမ်မှနေကြတာဥပဝနာလည်းမလို့ဖဲနဲ့နေကြတာသူကအင်းမောင်လေးပြောနေတာကဘုရားခလုတ်ကင်းနေကြတယ်မသိချင်းတို့မှသိပါမလားသိပါပါသိပါကြည့်ပါပြန်သွားကြည့်ပါဒါရင်းလို့ပြောလာတယ်လို့အောင်းနေပါရင်းလို့ပြောလာတယ်ခင်ဗျားတို့ကဒီအာယုံလေးတွေနေရတဲ့အခါကျလို့ချင်းချင်းအင်းတောင်းမမသိမြောင်းမမသိဒကာကျော်ရေအပျော်ကြီးပျော်ပြီးဒီကရာဆိုရင်ဆိုရင်အเจ้าညာကြီးကြောင်းကြနေရတာမိဘကိုတရားလို့အောင်းနေနေတယ်ရှင်းစစ်တော့ဘာဖြစ်တာမှန်ကြရှင်းမလားရှင်းပါဘူးအဲ့တော့မောင်းမှန်ကြတာကကျွမ်းကြလို့အလင်းလေးတွေ့ပြီဘာမှမမင်းနောက်ကြာလာပြီသူမဖြစ်ဘူးသုံးနှစ်သုံးပြီမပြင်းနဲ့ဘာသူဘာမှမမင်းငောင်ကြာလာရင်ဘယ်နဲ့ပါလိမ့်အခါကတော့မပြေးတာရင်ဆိုဦးမျက်ရည်ကြာတာကထောက်ကြည့်မပြေးလို့ပေါ့မပြေးရမယ့်အချိန်ကကြာလာတယ်ဆိုတဲ့အသေးပဲရှင်းဒါဖြင့်မငူရတဲ့နေရာသူမြင်သေးတယ်မမရတာကနိဗ္ဗာန်မှန်ပါဗျာ။အဲမဆွေးရတာကနိဗ္ဗာန်ပါဗျာ။ဒီငလုံးရတာကသူဒီကားလို့ရှင်။မှောင်နေကြတယ်။မှောင်တယ်မှာခလုတ်ဆူးကြီးဒီကားလား။ငိုရတယ်ငိုဝဲ။မှန်ပါဗျာ။မှောင်တယ်မှာခလုတ်တင်ကြီး။မှန်ပါဗျာ။ဒါဒီတော့အယုံကလေးကယံဝလာဆောင်းလိုက်။သမီးဒီတော့အယုံခလုတ်ကယံဝလာဆောင်းလိုက်။ဒိတ်ခနဲ့ဒိတ်ခနဲ့မြေကြီးလေးကတခါလဲပေါ်လိုက်တာကလည်းလွန်လို့။မှန်ပါဗျာ။ဒီလည်းမနေဘူးလား။မှန်ပါဗျာ။ဘောကဘာလာလိမ့်မယ်။မောင်တဲ့မှာခလုတ်ကြိုက်ကြီးကမှန်ပါဗျာရင်းပြီဗလားဟုတ်တယ်မှန်ပါဗျာမောင်နဲ့ဘောလို့သမီးခလုတ်တိုက်လိုက်တယ်ဘယ်ဟာမြေကြီးနဲ့ထွက်မှန်ပါဗျာဘိုးရည်တွေကတော့ဘာဖြစ်လို့လုံးမေးရတယ်မှန်ပါဗျာဘာဖြစ်လို့လုံးမေးတဲ့အခါကျတော့
ဒီလိုကဘုရားဓမ္မတော့ပြင်မကသုရဇံကိုတိုက်တာမဟုတ်ဘူးမဟုတ်ပါဘူးမြေကြီးချောင်းတိုက်တာမဟုတ်ပါဘူးရှင်းမလားအဲ့ဒါသုရဇံကိုတိုက်တဲ့မြေကြီးနဲ့ဘုရားဓမ္မတို့ဘုန်းကြီးကပြောတယ်အသေးတိုက်တဲ့နှလုံးတိုက်တဲ့မြေကြီးနဲ့ဘုရားကမြေကြီးပူးလာတယ်ခင်ဗျာအယုံကောစမ်းကြည့်ခင်ဗျားတို့လက်ကင်မှန်တဲ့တို့ကြီးလက်ကင်မှန်နွေးပါလေရှင်းမလားမြေကြီးဟေးလားမြေကြီးနွေးလားအဲဘာကြောင့်ဒီမြေကြီးဒါတော့ကြည့်ကြည့်ကြရင်နွေးရပါလေမလို့ဆိုတော့အထက်မှာစိတ်မချတဲ့ဒေါသကနေပြီးဒီကာလချက်ထုတ်လိုက်တဲ့မြေကြီးဒေါသကနေချက်ထုတ်လိုက်သဘောကျဒေါသကနေချက်ထုတ်လိုက်တဲ့မြေကြီးကိုဘယ်နဲ့ဖြစ်လဲကူးလားသာကံကောင်းကြောင်းမတင်လာတဲ့အရမတို့မှန်တဲ့ခလုတ်တိုက်တာလားတော်ရင်းမိသွားပြီကြောလာပြီတော်ရင်းမိသွားပြီမရဘလားမပြီးဘူးတကယ်ကျေရဘူးလားမှန်တဲ့ခလုတ်တိုက်နေတာကောပြီသုဇဉဏ်ကမရတော့မှောင်းနေမှန်တဲ့မသာရတနည်းကရံဝလာဆောင်းလိုက်ပြီးသမဖြင့်မှန်တဲ့ခလုတ်တိုက်ပြီမှန်တဲ့ခလုတ်တိုက်တယ်ဆိုတော့ဘုရားဓမ္မတော့သိပြီတက်ရတာလားမသိဘဲနဲ့ရမ်းနေပြီဒီကလာအရမ်းပြတ်လိုက်တာလားမင်းသူ့မှောင်နေတာဆိုတော့လေလျော်ယူနေနေမှာပြန်မလားမှောင်နေမှနေရာရွေးပြီဒီကလာခြိလို့ရတာမလို့ဖြစ်တယ်လားအဲမှန်တိုက်တာကအတွက်တင်းနာတာဒါကသူကရင်းနေဒါဖြင့်ဒီဒီငယ်သိဘက်ကပြဘာသာဖြစ်တဲ့ပုဂ္ဂိုလ်များမှာပဲဒီမှာဘာဖြစ်တာဆိုတော့ယနေ့ပေါ်သွားတော့ပါဘုရားပေါ်နေပြီလားပေါ်ပါဘူးဘယ်လိုပေါ်ပါလဲဟိုဓမ္မကြီးတွေထွန်းထားပါလားလို့ဘာမပြောနဲ့အဲ့ဒီဓမ္မကြီးသူထဲလည်းဝင်နိုင်ဘူးဝင်နိုင်လားအဲ့ဒီဉာဏ်ပေါ်မှာဖုံးထားတယ်ဉာဏ်ပေါ်မှာဝိဇ္ဇာတဏှာကမသိလို့သားလို့ထားတယ်တဏှာကယမ်းပြီးခင်ထားတယ်အဲ့ဒါလေးရှင်းနေရေးတွေးတဲ့ဒီကလာတခါတည်းရံဝတိုက်လိုက်တာကလုတ်ပါဘူးတခါတည်းနေ့ရီပူဖွက်သစ္စာဉာဏ်မကညာလဲတခါဓမ္မတို့ကျွဲပါရောမှန်မှန်ပမအတိကြရှင်းကြလားအဲ့ဒါတခါကျွဲဒီလိုပုဂ္ဂိုလ်တွေကိုပုဂ္ဂိုလ်တိုင်းလဲစဉ်းစားတခါတစ်တော့ပုဂ္ဂိုလ်တိုင်းလဲစဉ်းစားပါနော်မှန်တဲ့ကလုတ်တိုက်တဲ့ပုဂ္ဂိုလ်ပဲသူအလင်းသိရတာနဲ့အလင်းမှမကြည့်ပဲပဲဆိုတော့ကံကောင်းကြောင့်မတဲ့လို့ဖြစ်ရတာလားကိုယ့်အကိုမောင်ချတိုက်တာလားဟာဒါဆိုမတနာနဲ့မတနာနဲ့ဖြစ်ပြီလားတနာရမလားမတနာရဘူးလားမတနာရဘူးတဲ့ဒါကသိရဟာဘုန်းကြီးဟောတဲ့တရားကလွန်လာကြည့်လားလို့မဆိုနဲ့ဘုန်းကြီးကလွတ်တာမဟုတ်ဘူးမောင်ချတာကဘယ်သူလို့ကွာခလုတ်တိုက်တာရောဒီလိုသွားပြရင်ဆိုပြီးသူကသူသွားတယ်သူကသူတိုက်တာခင်ဗျားတို့ကကြွချိုးနေဖို့မလိုဘူးမလိုသေးလားရှင်းကြလားဒါပြန်ဟိုအိမ်ကြီးမှာမြေကြီးငယ်ကြာနေကြတာအားလုံးကဓမ္မတွေကြာတယ်လို့ကြာတယ်လားသူကသူမှောင်တဲ့ခလုတ်တိုက်ကြလားဒါပြန်ကနာစရာကောင်းမကောင်းဒီကရှိခင်ဗျားတို့မင်းမင်းမှောင်တဲ့သူတိုက်ခလုတ်တိုက်တဲ့တို့တော့မနားမလည်ဘူးခပ်ပေပေနေရမယ်မင်းငါရဲ့ခလုတ်တိုက်ရင်ကိုယ်လည်းယောက်ျားကခိုင်းပဲနေပါဂျင်းနေပလားယောက်ျားကမကောက်ဘူးမောင်ချပြီခလုတ်တိုက်နေရင်လည်းမင်းငါခိုင်းနေပါရောမရှုပ်ပါနဲ့ဒါခင်ဗျားတို့ကိုခေါ်ခွာရေးလောက်တာမဟုတ်ပါဘူးအမောင်သမားနဲ့လင်းသမားမယောနဲ့ပြောတာဂျင်းနေပလားဘာနဲ့ပါမယောမောင်လေးကလည်းလဲငါသွားရောင်းမယ်ဆိုသူလည်းခလုတ်တိုက်ဦးမှာမှန်ပါဗျာတိုက်တယ်ဗျာအဲ့တော့ပုဂ္ဂိုလ်ကိုသနာရအတိုင်းခံတယ်မှန်ပါဗျာဒါဆွဲပေးတာမဟုတ်ပါဘူးပုဂ္ဂိုလ်သနာပါပြောတာပါမှန်ပါဗျာတကယ်သိရင်းမိကလားမှန်ပါဗျာတကယ်ကျန်တရားကြဟောမတန်ကြီးကဘာလို့များတော့ငါမရတဲ့နေတော့ဘာလို့မနေနိုင်ဘူးသူကဒီမောင်လေးခလုတ်တိုက်နေတယ်ခင်ဗျားကကြွထိုးမနေနဲ့ရင်းမိကလားလူသေးလားလာရင်တို့တော့တော့သွားကြွတုံးပြီလို့ရင်ငါဘာမောင်မရစီအောင်ဆိုတဲ့အိဗယ်ငါဘာကလုတ်တိုက်ပြရစီအောင်ဆိုတဲ့အိဗယ်ရောက်မရောက်အေးဒါကြောင့်ဒီလဲလင်းရကိုလဲလင်းရဖြည့်ကြံညာဒီတာပေးဖို့အရေးကြီးပါဒီလဲလင်းရကိုလဲလင်းရသစ္စာဉာဏ်ကညာရအောင်လို့ပါကခန္ဓာညာစိတ်ပါကွာဒ
ခါလင်းရတာလင်းရတယ်ချင်းဘယ်ကလို့ပဲစုပဲချင်းပဲကြိုက်မှာမကြပါဘူးကွာဆိုတော့တကယ်သနာရင်ဒါပဲအားပေးရရှင်းမလားတကယ်သနာရင်ဒီသစ္စာဉာဏ်ကြီးကညာပဲအားပေးရဒီလိုဆိုလို့ရှိရင်ခင်ဗျားတို့အမတန်ဖို့တန်တဲ့အမေမိပါကျင်းလင်းများဖြစ်ကြမယ်။မှန်ပါဗျာ။ဒီတိုက်ရင်ငါတိုက်မယ်ဆိုလို့ရှိရင်ဖြင့်ဒီမှာဖြင့်ပေါင်းကြီးကြပြီးမိလောင်နာတောင်သိမှာမဟုတ်ပါဘူး။မှန်ပါဗျာ။ဘယ်သိတော်မူများတွင်မင်းစီရလောကမိရလောင်လိုက်တော်တော်မိကလောင်လိုက်ဆိုတော့လောင်နာဒီဒီပူတဲ့ကြီးတာလည်းမရှိဘူးလို့အောငုံနေကြတယ်လေကြားကြသားပဲ။မှန်ပါဗျာ။ကြားဘူးလား။မှန်ပါဗျာ။အဲ့ဒါမောင်းတဲ့ကလေးတိုက်ကြတယ်။မှန်ပါဗျာ။ဒါဖြင့်တရားဓမ္မတို့ပြန်ဉာဏ်ရေးကြည့်ပါလေ။မှန်ပါဗျာ။ဘူးလလိုင်းမှောင်ကြပါဘာဖြင့်တပည့်တွေဆိုမှောင်တော့ပြန်အာယုံကလင်းမြအာယုံတော့တဲ့ုံနေနဲ့မကျေနပ်ဘူးဗျာတခါတစ်ခေတော့မဆိုလင်းတဲ့ဥစ္စာရမှာပဲခလုတ်လွတ်တော့မှာပဲဆိုရင်မဉဏ်ရအောင်လုပ်ပါမဉဏ်ဆက်ရအောင်လုပ်လိုက်ဘယ်ခလုတ်မှမတိုက်ဘူးဘယ်ကျင်းဘယ်ကြိုက်မှာဒါကိုကိုသနာရင်တခါကျေလုံးရလိမ့်မယ်တခါသက်ကောလုံးပါဘူးရှင်းညာလားခဲဒါဖြင့်သစ္စာရဏမိကညာသည်အာယုန်တက်တဲ့ညာမှန်ပါဗျာသူနောက်ကလိုက်လာတဲ့မဲ့ညာသည်နေထွက်တဲ့ညာမှန်ပါဗျာသဘောကျဒါဖြင့်ဒီညာပဲတခါသိရေးကြီးပြလို့ရေးကြည့်မှန်ပါဗျာဃာရမကဒီညာမဲ့ပြလို့ရေးကြည့်လားမှန်ပါဗျာသရဏညာတော့ဖြင့်ဃာရမတို့သစ္စာရဏမိကညာရာယအာယုန်တက်ပါနိဗ္ဗာန်မြင်တဲ့မဉ္ဇဉ်ရလို့ရှိရင်အလင်းရပါဘုရားဒီအလင်းဒီဘယ်တော့မှမမှောင်တဲ့အလင်းဘုရားရှင်းမလားဘုရားမဉ္ဇဉ်အလင်းဒီဘုရားဘယ်တော့မှမမှောင်တဲ့အလင်းရမှာခင်ဗျားတို့လင်းကြီးမိတ်ကြီးဆိုရင်အသွားခက်နေဦးမနော်ဘုရားရှင်းပြီလားတကယ်ဆိုလင်းကြီးမိတ်ကြီးဆိုရင်သွားလို့ခဏတော့အသွားစိတ်ခက်အဲသစ္စာဉာဏ်မိကညာလောက်နဲ့မကျေနပ်ဖဲနဲ့အသွာတခါတဲ့တောက်လျှောက်အလင်းကြီးကြီးလျှောက်ရအောင်မဉဏ်ရအောင်လုပ်လိုက်ပါမှန်ပါဗျာတခါသိကျေနပ်ပါလားမှန်ပါဗျာအဲဒါဖြင့်သစ္စာဉာဏ်မိကညာစပြနော်မှန်ပါဗျာပြီးတော့မှမဉဏ်ပြမယ်ဆိုတာဗျာဓမ္မတွေသိချာမှတ်ပါမှန်ပါဗျာတော်တော်ပြောကျင်တာကဗျာဓမ္မတွေကကိုမြဲနေတာကမွေးလာတယ်ငါလည်းတခါကျေးမှောင်တယ်မွေးလာတော့မှန်ပါဗျာတခါကျမှောင်တယ်ပြန်ပြော်တတ်တဲ့သတ္တကလည်းအထုံးပါမှန်ပါဗျာမှန်ပါဘူးလားမှန်ပါဗျာဘုမမွေးရတွင်းထဲမှာမွေးလာတော့အရေးရှိလေလူကလိုက်လိုက်ဘာကောင်တွေကလိုက်လိုက်သူ့လိုက်တွင်းထဲပဲပြန်ကြောက်မှန်ပါဗျာဘာလို့တွင်းထဲမွေးလို့မှန်ပါဗျာနောက်အကြောင်းရှိပြန်တွင်းထဲပြော်ပဲပြန်ဖြစ်မှန်ပါဗျာတခါကျဆိုတော့လေကိုမွေးရကိုအမောင်ထဲမှာမွေးလိုက်တဲ့အလင်းကိုပျော်ပါဆိုတာကတော့ပြီးတာလို့လို့ယူပါမှန်ပါဗျာရွေးရဖြောက်ရမှန်ပါဗျာမောင်ထဲမွေးလို့မောင်ထဲပျော်တာတွေကဖြောက်ပြီးဒီကလာမောင်ထဲပဲမွေးရတယ်အလင်းပျော်ပြည့်အောင်လုပ်တော့မှာဆိုတဲ့ဥစ္စာစီတကယ်ကျဲအားတိုက်အန်တိုက်လောက်ရမှန်ပါဗျာဒါလည်းလောက်ရမှာအားတိုက်ပါဗျာဒီအားတိုက်အန်တိုက်ကလေးလဲကွာလို့ရှင်းပြန်မောင်ပြန်ကြမှန်ပါဗျာတပည့်ကြပါဗျာဒါဖြင့်ကိုယ့်ကိုယ်ဒကာဓမ္မတွေကသလုံးမသိသူးမင်းကြီးပြရခြင်းနဲ့အန္တရာယ်ကင်းလို့ဝေရှင်းပြရကြီးဆိုတာကိုယ့်ကိုယ်ကြောက်မှာအတော်လို့ရှိတဲ့ချက်ကြီးတစ်ခုပဲလို့ဆိုရင်တော့ဒကာသက်လောဘနေကြီးငယ်လည်းမကြပြရခြင်းနဲ့ဒါဖြင့်အလင်းရောင်လို့ဟိမလို့ပါလေညမရမောင်းမဲ့ဆိုတော့တိုက်ရှင်တဲ့ခါကတိုက်အောင်မဟုတ်ဘူးဘောကြကလားအာဒကာကျွတ်တိုင်းသေရောက်မှသေရမှာအလင်းရောက်တော့သောတာပန်တည်တယ်ရှင်ပင်ဒိဋ္ဌိအမောင်ကြီးခွန့်သွားပြီ။ဝိသိကိစ္စအမောင်ကြီးခွန့်သီလပရပရမတ္တဆိုတဲ့အမောင်ကြီးခွန့်လို့အလင်းရောက်တယ်။မှန်ပါဗျာ။တပည့်ကြ။မှန်ပါဗျာ။ဒိဋ္ဌိအမောင်ကြီးဒိဋ္ဌိအမိုင်မဲအမောင်ကြီးဝိသိကိစ္စအမိုင်မဲအမောင်ကြီးဒါရီယတကကျွဲအဝိဇ္ဇာအမောင်ကြီးကလည်းလေးပုံတပုံလင်းသွား။မှန်ပါဗျာ။ဘောကုတ္တ။မှန်ပါဗျာ။တဏအမောင်ကြီးကလည်းလေးပုံတပုံလင်းသွား။အော်သူ့ကြက်ပြန်တော်တော်အေးရပြီမဆက်နိုင်ဘူးလားအေးဒါကြောင့်ဒကာဓမ္မတို့မှောင်တယ်လေနေပြန်ခလုတ်ကလည်းတိုက်ပြန်ဆိုတော့နေရင်မျက်ကွယ်မပြတ်တော့ပြတ်ပါဦးမလားဒါဖြင့်အလင်းလဲရောက်မှာထုတ်ကင်းမယ်အလင်းလဲရောက်မှာ
ဒါဖြင့်အလင်းဆိုတော့ဘုံနဲ့လင်းတာပုဒ်တော်အာယုံကတည့်ရပြီ။ဒါဖြင့်တရားဓမ္မကိုသက်ကစကြမယ်။အာယုံတက်ကစရလိမ့်မယ်။ဘုရားကသက်ကစ။အာယုံတက်ပါဗျာ။အဲဒါဖြင့်အာယုံတက်တဲ့ဝိပဿနာကိုတရားဓမ္မကိုကြိုးစားပြီးတကလာမှတ်ကြတယ်။မာဝေရဏတုတ်စရလိမ့်မယ်တဲ့မာဝေရဏတုတ်ဆိုတာမူလပါဏာသာပါဠိနော်ကိုယ်တော်တိုင်းဟောတာပါကိုယ်တော်တိုင်းတာဝန်ခံပြီးဒီကလာရန်တာတွေကဟောညာဆိုလည်းငါဟောတဲ့ဒီလိုဟောမှာပဲဆိုတော့ကိုယ်တော်ဟောလည်းဖြစ်ပါလေ။ဒီနေ့ကသာဝတိမြေမှာရှင်သာရိပုတ္တရာနဲ့ရှင်ကုဋေကာတို့တွေ့ကြ။မတွေ့နေကြသလိုဘာလို့နေကြကြတော့လို့မေးတဲ့အခါကျတော့သူတို့ဒီဖြစ်တဲ့ဆုံးတဲ့ဖြစ်တဲ့ကလေးတွေရှုလိုက်ရှုပြီးဆုံးတဲ့နိဗ္ဗာန်အောင်ပြုပြီးချိန်ကြာရင်းနေလိုက်ပါဗျာဒါဖရသမဘတ်ဆိုတာဒါပဲပါဗျာဖြစ်တဲ့ဆုံးတဲ့နိဗ္ဗာန်ကိုအာရုံပြုပြီးဒီကရနေတာဖရသမဘတ်ပါဗျာပေါ်ပြီနော်ပေါ်ပါဗျာရှင်သာရိပုတ္တရာလည်းနေတိုင်းနေတိုင်းနည်းနည်းလေးမို့ဝိယဝစ္စရိကိစ္စချင်းကမရှိဘူးဆိုရင်ဖြစ်ဖြစ်ပြည့်ရှုတဲ့ပြီးနိဗ္ဗာန်အာရုံပြုနေတာဖရသမဘတ်လို့မှတ်လားပါဗျာသဘောရပါဗျာအဲ့ဒီဖရသမဘတ်ဝင်စားပြီးနေအောင်နေကြအဲတော်တော့ပါပြီ။ဆေဒီဖရဒမဘုမတဏှာဤနာယီဝင်စားပြီဒီကလာတကယ်တဲ့သ။ဒါလာပြီခဏလေးနေပြီရှင်ကုဋေကဆိုတဲ့ရန်တာကလည်းဣသရေယ။စဉ်းစားလိုက်။ဩသာသနာတော်ကြီးရဲ့နောက်မှာရှိသေးတယ်။အဲ့ဒီသာသနာတော်ကြီးကိုနောင်လာနောက်သားတွေလည်းရန်တာကြီးနှစ်ပါးတရားဆွေးနွေးတာအလုံးစင်စခန်းကိုသိရပါစေဆိုတဲ့သဘောနဲ့သူတို့အမေးပြေလို့ခေါ်ဘေကစားမေးလို့ဘေကစားပြေးရလို့ရှင်းရှင်းအလုံးစင်စကံဒီတဏ္ဍာန်ကြီးနဲ့နိဗ္ဗာန်ကြီးပေါက်ပါမလဲဆိုပြီးရှင်ကုဋေကကတွေးလိုက်ဒါဖြင့်ရှင်းပြီးတော့ငါဒီလိုမေးမယ်နံတော်ရိတ္တရိပုတ္တရာဒုပ္ပညာပုဂ္ဂိုလ်ဒုပ္ပညာပုဂ္ဂိုလ်ဆိုတာဘယ်ပုဂ္ဂိုလ်လဲဆိုတာမေးမယ်ပညာမရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်ပုဂ္ဂိုလ်လဲဆိုတော့သူမေးမယ်ခြေပြန်လို့ရှိရင်လည်းတခါရှိဆက်ပြီးကြလားသူမေးကြတယ်အကုန်မေးမယ်ဆိုပြီးရှင်သာရိပုတ္တရာကသွားလိုက်ဒါနဲ့ရှင်သာရိပုတ္တရာကလည်းတွေ့တဲ့အခါအရှင်ဘုရားတပည့်တော်တစ်ခုရှောက်ထားပြတယ်ဒုပညာပုဂ္ဂိုလ်ဒုပညာပုဂ္ဂိုလ်ဆိုတာဘယ်ပုဂ္ဂိုလ်ဆိုတာလဲပညာမရှိတဲ့ပုဂ္ဂိုလ်ဆိုတာပညာမရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်ဟာကိုဆိုပါလိမ့်မယ်ဗျာလို့ရှင်ကုဋေကစမေးလိုက်ရှင်ပြေဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်ကဒုပညာပုဂ္ဂိုလ်กว่าဘာလို့ရှင်ရှင်ပြေမသိတဲ့ပုဂ္ဂိုလ်ကဒုပညာပုဂ္ဂိုလ်ကဲဒါပညာမရှိတဲ့ပုဂ္ဂိုလ်အဲ့ဒီရင်ရှင်မရိရှင်ကုဋေကမေးတော့ရှင်ပါဠိလိုဖြေတာနာပဇာနာတိနာပဇာနာတိကျုပ်မသိပါဘူးကျုပ်ပြင်သစ္စာမသိပါဘူးဆိုတဲ့ပုဂ္ဂိုလ်ဟာကွာတဲ့အဲ့ဒါဒုပညာပုဂ္ဂိုလ်ကမှတ်လိုက်ပါဒကာရမတွေမှတ်ဖို့ရကတော့နည်းနည်းအားဖြင့်ကြည့်လိုက်ကြည့်လိုက်ဖြစ်ပြီးပြည့်နေတဲ့သဘောကြီးတဏှိပြည့်နေတဲ့သဘောကြီးတဏှိယွန်စရာမွန်စရာဒုက္ခသဘောတွေမြင်လိုက်လို့ရှိရင်ဖြင့်တာဒဂရမတို့ဒါလေးမမြင်တဲ့ပုဂ္ဂိုလ်ဖြင့်ဒုပညာပုဂ္ဂိုလ်မှန်ပါဗျာသစ္စာလေးပါးမသိတဲ့ပုဂ္ဂိုလ်ဒုပညာပုဂ္ဂိုလ်မှတ်စမ်းပါပတ်စမ်းပါဒဂရမတို့ယန္တာကြီးကမဲလို့ယန္တာကြီးကပဲဖြေးနေတယ်မှန်ပါဗျာအဲ့ဒါပုဂ္ဂိုလ်ကိုစဉ်းစားလိုက်တာဗောဓိဉာဏ်စကားသွင်းပြီးတော့ဩတို့ဖြစ်ပျက်ကလေးတွေတွေ့တော့ဒုပညာပုဂ္ဂိုလ်မဟုတ်ဘူးပညာဝပညာရှိပုဂ္ဂိုလ်ဖြစ်ပါဟာဒါရမခဏကတရားတိုင်းတခါကျွာအာယုန်တက်လာတာကိုယ့်အကိုသိပေါ်ကြကိုယ့်အကိုအာယုန်တက်လာတာကိုယ့်အကိုမသိဘူးလားအဲ့ဒါကြောင့်ဒကာရမတို့ဖြစ်မှုပြတ်မှုလေးနှလုံးသွင်းစမ်းပါဆိုတဲ့ဥစ္စာခင်ဗျားတို့အလင်းလေးအာယုန်လေးတက်ပါစီတော့မောင်းနေမှုပြီခလုတ်တွေတိုက်ပြီးဒီကလာသေပွဲကြီးဝင်နေရလို့ရှင်ဘယ်မှာကောင်းနိုင်ကြရှိတယ်ဝေးရတယ်မှုမှောင်တယ်ရှိတဲ့ခလုတ်တွေကလည်းသားခလုတ်သမီးခလုတ်ဆွေခလုတ်မျိုးခလုတ်ဈေးဝါးရဲ့ခလုတ်တွေကလည်းတိုက်လိုက်တယ်ဖြစ်ချင်း
တခါပဲအိမ်မပြောင်းတိုက်လိုက်တဲ့ခါနဲ့ယောဂကြီးအောင်တိုက်လိုက်တဲ့ခါနဲ့မရှိဘူးလားအစာပြောင်းတိုက်လိုက်တဲ့ခါနဲ့တချို့ကျတော့တက်များသေးသွားတိုက်လိုက်တဲ့ခါပါလိမ့်မရှိဘူးလားအဲ့ဒါမောင်သေးသွားပြီလို့တိုက်တယ်ဘယ်လိုကြောင့်ပါလဲမောင်သေးသွားပြီလို့အတိုက်ကြီးတိုက်ခံရတော့အတိုင်းအဆကိုမပါဘူးအရန်တိုက်ဘာကြ။ဒါအာယုံမှမတက်တဲ့ပုဂ္ဂိုလ်လမ်းသွားလမ်းသွားမိလို့ဤဒုက္ခကြီးလှလာကြီးတွေ့ရတယ်ဆိုတာဖြင့်တခါစေညင်းဖို့မလိုတော့ဘူး။တခါကျပေါ့ပေါ့ပါပါ။ဒါဖြင့်မျိုးလုံးတွေ့အလုံးမှာဖြင့်အာလုံးနေမှာဖြင့်သူ့ဘူးနဲ့သူ့ဆွေးနဲ့သူ့မျက်ရည်နဲ့ဖွင့်ကြည့်လိုက်ကြံလဲအပေါ်ရန်ကတော့ရှင်မူကျဲအထက်ကနောက်ရှိကန်ဆိုတဲ့အတိုင်းအကျွမ်းသားတွေမှကြည့်ရတော့သူ့ဘူးလေသူ့ဘူးလေးနဲ့သူ့စိုးရင်လေးနဲ့သူ့အကြောင်းရာလေးတွေနဲ့ရှုပ်နေတာ။ဟာဥပယင်ဘာဖြစ်တာမောင်နဲ့ကလုတ်တိုင်နေပြီ။လင်းပြီလား။အဲဒီဘယင်ကဘာဖြစ်ပြန်တော့။ဟာအလျောင်းလည်းမရှာဘူး။ရှင်းမပြရလေတခါကျွဲ။အာယုံချက်ကိုသူတို့အာယုံချက်ဖွေရရေးကိုသူတို့မဆွေးနေဘူး။မဆွေးနေဘူး။ရှင်းကြလား။အဲ့တော့ဒီနေ့တရားမှာပြန်ဒကာရမတို့ငါစိတ်ချမကောင်းပါဘူးဆိုမှောင်နေခုတ်တိုက်ပြီရင်းပြီလားငါစိတ်ချမချမ်းသာပါဘူးဆိုအဲ့ဒါသိချာမှတ်ပြီတော့ဒီကလေးကကံမကောင်းအကြောင်းမသိလို့ကျုပ်ပေးတာလားအာယုန်တဲ့ချိန်မှာအာယုန်တဲ့ချိန်လေးကြောင်ကိုကရောက်အောင်မလုပ်နိုင်နဲ့မှောင်ထဲမှာတက်ရတာလားအာယုန်တဲ့ချိန်လေးတော့မရတော့ရှင်းလားအာယံတဲ့ချိန်လေးမှန်းသွားလိုက်ရင်တော့မတိုက်ဘူး။ဘုရားပန်းကြီးကမှရသေးရဲ့။ဒကာကျွဲတဲ့ဆိုပါ။ဟုတ်ပါဘူး။ဒါဖြင့်နေရရဓမ္မဒကာကျွဲပါရိနှက်ဖြစ်နေတော့ဆိုရင်ဘယ်နဲ့ဖြေပါ့မလဲ။မှန်းနေခေါက်ကြိုက်နေတာကြီးပဲ။ရင်းနေလား။ခိုင်းဒါဖြင့်ဒေဝစာလည်းခொနဲ့ကပြောခဲ့လို့ရေးလေလေလေးရှိပါဘူး။ဩသစ္စာနိလောမိကညာဆိုတဲ့အလင်းရောင်လေးမရတဲ့ကြောင့်မောင်းတဲ့ခေါက်တိုက်လို့ဟိုမလေးရင်တဖို့ဘူးနဲ့ဟိုငယ်လေးရင်လူကြီးတယ်လို့ဟာဘာဖြစ်ကြတာပါလဲမသိဘူးဘယ်နဲ့ဖြေကြတော့မဆိုးဘူးလားအဲဒါဖြင့်ဒကာဓမ္မတို့နာဝဇန္တိနာဝဇန္တိဆိုတော့သစ္စာမသိတာကွာကုဋ္ဌိယကုဋ္ဌိကရလို့ရှင်သာရိပုတ္တရာဖြေလိုက်ဒါဖြင့်ဗျာတဲ့ဒီပုဂ္ဂိုလ်မောင်းနေနေမောင်းနေခလုံးတိုက်နေတဲ့ပုဂ္ဂိုလ်ကိုဆိုရတော့မှာပေါ့အေးဟုတ်တယ်ရှင်သာရိပုတ္တရာတောင်းခံလိုက်ဒကာရမတွေတိတ်ကျုပ်เสียကောင်းပါခင်ဗျားတို့အမတန်အကြောင်းရင်းညွတ်ပါတယ်ဆိုတာဖြင့်ဘုန်းကြီးကချင်းမြောက်ပြောဖို့မလိုပါဘူးဖြစ်ပြက်ကလေးတွေခန္ဓာထဲမှာအခုစားရင်လည်းစိတ်ကလေးရှိတယ်စားရင်လည်းစိတ်ကလေးပျောက်သွားပြီလို့သိလိုက်ချင်းအဲ့ဒီနဲ့စိတ်ကလေးပါလို့အဲ့ဒီနဲ့စိတ်ကလေးကမရှိဘူးလို့သိလိုက်ချင်းဒီနေရာရဒီနေရာမှာမရှိဘူးပြောက်သွားတယ်လို့သိလိုက်ချင်းဒီကားလို့ဆိုရင်အလင်းရတယ်မှန်ပါဗျာအာယုံအာယုံလေးတက်မှန်ပါဗျာအလင်းကြီးတော့မဟုတ်ဘူးမှန်ပါဗျာသစ္စာအနေကောင်းကညာလေးရတယ်မှန်ပါဗျာပေါ်ရမှန်ပါဗျာကောင်းပြီတဲ့နဲ့ရှင်သင်္ကုတ္တိကမေးတော့သစ္စာမသိတဲ့ပုဂ္ဂိုလ်ဟာကွာတဲ့ဒုပညာပုဂ္ဂိုလ်ကိုဖတ်လိုက်ကြမှာမှန်ပါဗျာရှင်းမလားရှင်းပါဗျာပညာမရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်ဆိုတာဘာလို့ဆိုတော့သစ္စာဉာဏ်မိကညာမရတဲ့ပုဂ္ဂိုလ်ကဲပေါ်ရပေါ်ပါဗျာခင်ဗျားတို့ကခင်ဗျားတို့ရှင်ဒီကောင်တဲညာကောင်းတယ်ဒီကောင်ကလုံးဝကံကိုတဲရတယ်တဲသူညာကလည်းလှင်တယ်လို့ဆိုတာအလကားနောက်ဆုံးပြီးခလုတ်တိုက်တာပဲမတိုက်ဘူးလားအဲဒါကြောင့်ဘာမှမဟုတ်ပါဘူးဆိုတဲ့ဥစ္စာဘုရင်စီပါရှိတာအကျဉာဏ်ကကောင်းလို့ပေါ့ဘာနဲ့ညာနဲ့မင်းတို့ချင်းဒီတခါတဲ့နှကမ်းပဲရင်းမိမဟုတ်မသိတယ်လူချင်းပြောတာတယောက်ကယုံနေတယ်သွားကတော့တခါကျွဲအပူတွေထိုက်ဆုံးရှင်းပြီနော်ဘယ်ကနေရှင်မာကုဋ္ဌိကကရှင်းပြီဒါဖြင့်ဗျာပညာဝါပညာဝါဆိုတဲ့ပုဂ္ဂိုလ်ပြောစမ်းပါဟာပညာဝါပညာဝါဆိုတာပညာရှိပညာရှိဆိုတာပရိကတခြားဟုတ်မနေနဲ့ကွာကိုယ်ခန္ဓာကိုကြည့်ပြီးဟောတာလေးကဒုက္ခသစ္စာပဲလို့သိတာဟောတာလေးကသမုဒယသစ္စာဒါလေးကသမုဒယသစ္စာဒါလေးကခင်မိတဲ့တရားဒါခင်တဲ့တရားသူကသမုဒယသစ္စာပဲရမှာ
ဟုတ်လည်းကဒုက္ခသစ္စာပွားရမှာသဘောကြအဲပိုင်းခြားရမှာဟောတာကသမဂ္ဂသစ္စာနဲ့ရှုရမှာဟောဒီလိုရှုလိုက်မှာဟောဒီလိုနေရတဲ့သစ္စာဆိုတော့မျက်မှောက်ပြုမှလို့သိတဲ့ပုဂ္ဂိုလ်မျိုးမှပညာရှိပညာဝါပုဂ္ဂိုလ်ကွာရှင်းသူချင်းအယံလေးတက်လာပြီဟဲ့တဲ့ပြညာပုဂ္ဂိုလ်မှာအယံတက်လာပြီသဘောပါဘာမေးတာနဲ့ရှင်မဂုတိကကရှင်ဗျာတဲ့အထက်တက်ပြီးမေးပြရစီဟုတ်အထက်တက်ပြီးမေးပြရစီဟုတ်ပညာဆိုတာလဲသစ္စာသိတာပဲဝိညာဉ်ဆိုတော့စိတ်ကလည်းသိတာပဲဝိညာဉ်ဝိညာဉ်ဆိုတာရှင်ဗျာတဲ့ဘာကိုသိပါလိမ့်မလဲတဲ့ဝိညာဉ်လည်းသိတယ်လို့အများပြောကြတယ်ကျုပ်စိတ်ကသိပါရဲ့ပြောကြတယ်ကျုပ်စိတ်ကသိပါရဲ့ဆိုတော့စိတ်ကသိတာပညာသိတာကျုပ်စိတ်ကသိပါရဲ့ကောမသုံးရဘူးအဲ့ဒါကတော့ဝိညာဉ်ကသိဝိညာဉ်ဝိညာဉ်ဆိုတာဘယ်လိုသဘောပါလိမ့်မလဲဗျာဝိညာဉ်ဆိုတာသိတတ်တယ်กว่ากุฏิกายะရှင်များတဲ့ဘယ်လိုသိပါလိမ့်လို့လို့မေးတဲ့အခါအိုးဒုက္ခပေါ်လဲသူသိတယ်ကွာဒုက္ခဝေဒနာပေါ်လဲသိပါပါဒုက္ခဝေဒနာပေါ်လဲသိပါပါဥပ္ပခဝေဒနာပေါ်လဲသိပါပါသိတယ်ဒါပြန်ဗျာသူကလည်းဝေဒနာ၃ပါးဝေဒနာ၅ပါးလက်သိနေတယ်ဒါပြန်ပညာကလည်းသိတာပဲဝိညာဉ်ကလည်းသိတာပဲဘာသူသိတော့ဘုရားနောင်နာနာသရတွေနေတယ်ဒါကြောလို့တော့မေးပါလေ။အမေကလည်းရန်တာအကုန်သိပြီသားဗျာ။အရှင်ကလည်းရန်တာအကုန်သိပြီသား။တို့တော့ဘယ်နဲ့ရောင်မေးပြီလုံးနေကြပါလိမ့်မလို့မေးတော့။နောင်လာနောက်သားများဒီလန့်လိုက်ဒီကလာဒီလင်းနဲ့ဒီကလုတ်တွေရှောင်ပြီးကလာတဲ့။ဒီငူဝဲကြီးဆွေးဝဲကြီးသေဝဲကြီးရက်ဆဲပါသေးလို့ဆိုပြီးကလာရန်တာနှစ်ပါးမေးဖြေလုပ်တယ်လို့မှတ်ပါ။မှန်ပါဗျာ။ရှင်းမလား။မှန်ပါဗျာ။ဒါကြောင့်ဓမ္မတို့ဒီနေ့နဲ့ဒီဖြေဒီအလွန်အရေးကြီးတယ်ဆိုတာပေါ်သိဘူး။မှန်ပါဗျာ။ရှင်းမလား။မှန်ပါဗျာ။နိုင်ရရှိပါပြီ။နေ့ပြမဆက်နာရော။မှန်ပါ